မျက်စိမကြည့်ပြီးဖွဲ့သားတွေဟာတောင်ကြီးအောင်မန်းကလောညောင်ရွှေဒေသတွေစီကမျက်စိမပြိသက်တွေစီကိုရောက်ခဲ့ကြပါပြီမျက်စိမကြည့်ပြီးဖွဲ့သားတွေဟာမတူ क्वे ပြတဲ့ဒေသတွေစီကအံပြုစကားတွေကိုနားထောင်ရင်းအကောင်းဆုံးအစီအစဉ်တွေကိုထုတ်လင့်နေဖို့ကြိုးစားနေပါတယ်။စက်တင်ဘာလ6ရက်နေ့ကစတင်ပြီးဒီစီမတီဗီအဖွဲ့သားတွေကပရိုမိုးရှင်းတွေကိုတောင်ကြီးအောင်မန်းကလောညောင်ရွှေဒေသတွေစီမှာစတင်လှူဆောင်ခဲ့ပါတယ်။ဒေသခံတွေစီကအကြံပြုချက်တွေကိုစာပေးကောက်ရင်းမျက်စိမတီဗီရဲ့အမှတ်တံဆိပ်ပါတဲ့လက်ဆောင်လေးတွေကိုလည်းပြန်လည်ပေးအပ်ခဲ့ပါတယတောင်ပိုင်းကိုရောက်ရှိနေတာဖြစ်ပါရဲ့။ရှမ်းပြည်တောင်ပိုင်းနဲ့ပတ်သက်ပရိုမိုးရှင်းလုပ်ရတဲ့ email ကျေးဇူးပြုပြပါအောင်။ဟုတ်မကြွေ။ဒီနေ့ဆိုလို့ရှိရင်ကလောနဲ့အောင်ပန်းမှာမီစီမာ TV ရာ promotion တွေလုပ်နေပါတယ်။လုပ်ရတဲ့ရည်ရွယ်ချက်ကတော့ကလောနဲ့အောင်ပန်းမှာရှိတဲ့မီစီမာ TV ပရိသတ် TV ကိုညီမတို့ကကိုယ်တိုင်သွားပြီးတော့စာပေးတွေစင်ကောက်တယ်။သူတို့ဘာတွေကြည့်ကြင်လဲ၊ဘယ်လို program တွေ၊ဘယ်လို CD တွေကြည့်ကြင်လဲဆိုတာကိုညီမတို့ကတိုက်ရိုက်မေးမြန်းတယ်။မေးမြန်းပြီးသူတို့ကြည့်ကြင်ကြည့်ကြင်တာတွေကိုညီမတို့ကပြန်ပြီးတော့လွှင့်တင်ပြီးအကောင်းဆုံးပြောင်းထိုးသားပေးမှာပါ။ဖုန်းနဲ့ဆက်ဆက်ပြီးတော့ပြောပြောနေရရရှိရပေါ့နော်မြစ်တိမအနေပြီးတတ်မှတ်ထားတဲ့ဟာအမောက်ရှိတယ်ကိကံမင်းက3000 5000 ွယ်3000 ွယ်ဟုတ်ကဲ့ဒါပေမဲ့အဲ့တတ်မှတ်ထားတဲ့အမောက်ကိုတချို့တွေကြတော့ဖုန်းဆက်ပြီးပြောရပေါ့နော်သူတို့ကဒီမြစ်တိမမီဒီယာအတွက်ကိုတတတအားကိုပါဝင်ပေးခြင်းကြရတယ်ဒါပေမဲ့သူတို့ပါဝင်ပေးခြင်းမိမဲ့တတ်မှတ်ထားရင်တော့သူတို့မတက်နိုင်ဘူးအဲ့တော့သူတို့ကသူတို့ရဲ့စိတ်စေတနာရှိတော့သူတို့ကပါဝင်ပေးခြင်းနဲ့ကူညီပေးခြင်းနဲ့အဲ့တွန်းမြစ်တိမရဲ့ကိကံမင်းကနေပြီးတော့နောက်ထပ်တခုဖန်တီးမှုလုပ်ထားရပေါ့နော်အဲ့ဒါတော့ဘာလဲဆိုတော့သူတို့ရဲ့စိတ်အားထက်သန်သူပါဝင်တဲ့နှုံထားလေးပါဝင်ပေးကြပါဒါပေမဲ့တတ်မှတ်ထားတဲ့နှုံမဟုတ်တဲ့အတွက်ဒီတော့ပြန်ပေးဖို့ကြတော့မြစ်စိမအနေနဲ့နည်းနည်းအခက်တွေ့ရလေးရှိတဲ့အတွက်သူတို့ဒီမြစ်စိမကနေပြီးတော့ထုတ်ဝင်နေတဲ့ဒီဇလန်းတွဲတွေကာတွန်းတွေကိုဒီလို CD လေးတွေနဲ့ဒီမြစ်စိမရဲ့အဲကိကံပေးမှာပါဝင်ပေးမယ်ဆိုလို့ရှိရင်ဘလောက်နှုံမဲ့ဖြစ်ဖြစ်တတ်မှတ်ထားတဲ့နှုံမဟုတ်ခဲနဲ့သူတို့စိတ်တဲ့နှုံပါဝင်မယ်ဆိုလို့ရှိရင်ဒီမြစ်စိမရဲ့ဒီ video တွေဒီ cartoon ကားတွေအကုန်လုံးဟိုပေါ့နော်ပြန်ပြီးတော့လက်ဆောင်သဘောမျိုးပြန်ပြီးတော့ပေးနေတဲ့ project တွေနောက်တစ်ခုအစ်စ်ထပ်လုပ်ထားပါတယ်လို့ပြည်သက်ကိုပြောချင်ပါတယ်အဲ့ဒါဒီ kick camera မှာပါဝင်ပေးဖို့လည်းဖြစ်ပါဟုတ်ပါတော့ဈေးနှုန်းကတော့ဒါကအနည်းဆုံးဘယ်လောက်ကစပြီးတော့ပါဝင်လို့ရတယ်အနည်းဆုံး1000ကနေစပြီးပါဝင်လို့ရတယ်ဟုတ်ကဲ့ပါအဲ့တော့ kick campaign မှာပါဝင်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်လွတ်လပ်တဲ့ media အတွက်တော့တချောင်းပိုင်းဆိုင်ရိုက်နေမင်းဒီမှ kick campaign မှာအတူတူပါဝင်ဖို့ဖိတ်ခေါ်ပါတယ်ရှင်ရှင်းလို့တဲ့နေရာတိုင်းမှာချစ်ဖို့ကောင်းတဲ့ဒေသခံတွေကစိတ်ဝင်စားလာရောက်လေ့လာပြီးအကြံပြုစကားတွေပြောခဲ့ကြပါဗျ။ယခု promotion ပွဲမှာထူးခြားတဲ့အစီအစဉ်လေးကတော့မျက်စိမ TV မှာထုတ်လွှင့်ခဲ့တဲ့ဇလန်းတွဲတွေကမှပရိသတ်တွေချိန်နေသက်ပြီးအားပေးမှုအများဆုံးဇလန်းတွဲတွေဖြစ်တဲ့လူစွမ်းကောင်းလေးဘိုးဘွိုင်းစီးပြင်းကလူ
နှလုံးသားရဝန်ကိုဖော်ပြသောအချက်မော်မင်သမီးလေး Ocean ဇလန်းထဲတွေကို DVD ခွေနဲ့ပြန်လည်ရောင်းချပေးခဲ့ပါတယ်မိုးလေးတွေတဖွဲဖွဲကြနေပေမဲ့မြစည်းမ TV ဖွဲ့သားတွေကတော့ပရိသတ်တွေနဲ့စကားပြောရင်မမောနိုင်မပန်းနိုင်စူးစမ်းနေကြပါတယ်ပရိသတ်တွေကလည်းသူတို့ဖြစ်စေခြင်းနဲ့အကြံပြုချက်တွေကိုစိတ်ပါဝင်စားစွာလာရောက်ပြောပြနေကြတာကိုလည်းတွေ့ရပါတယ်ကျမ TV နေ့တိုင်းကြည့်တယ်။ကျမကလာကားလေးမြင်ရကြည့်ရပါဘူး။ကောင်းပါတယ်ကျမတို့ကြည့်နေတာအားလုံးအဆင်ပြေတယ်ဒီစီမတီဗီဖက်သားတွေကနောက်ထပ်ကြန့်ရှိနေတဲ့ဒေတာတွေစီကိုပရိုမိုးရှင်းပွဲတွေဆက်လုပ်သွားမှာဖြစ်တဲ့အတွက်မရောက်သေးတဲ့ဒေတာကပရိသတ်တွေအနေနဲ့စောင့်နေသေးဖို့လည်းမှာကျင်ပါတယ်နော်မှာဘာအစီအစဉ်ကိုကြိုက်လဲလာလာဟိုကရာသမြန်နဲ့ဒီစဉ်ဟိုကအင်းမြတ်ရှင်အစီအစဉ်ဟုတ်ကဲ့ဟုတ်ကဲ့ဒီလောက်တော့ဘာတို့ဒီစီမ TV channel ဟာပရိသတ်တွေအတွက်မတူကွဲပြားတဲ့အစီအစဉ်ကောင်းတွေကိုလည်းထုံ့နှံ့သွားအောင်မှာဖြစ်တဲ့အတွက်ပရိသတ်တွေကဝေဖန်အကြံပြုရင်ဆက်လက်အားပေးသွားဖို့မြစီမ TV အဖွဲ့သားတွေကတောင်းဆုပြုပါတယ်အခုကျွန်တော်တို့တောင်ကြီးမြို့ချမ်းပြည်နယ်တောင်ကြီးမြို့ကိုရောက်နေတာပါချမ်းပြည်နယ်တောင်ကြီးမြို့မှာကျွန်တော်မြစီမ TVရောင်းမြင့်တင်ပွဲပေါ့မြစီမ TV ကိုပြည်သူတွေပုံပြီးတော့သိရှိလာအောင်မြစီမ TV မှာပြနေတဲ့အစီအစဉ်တွေကိုသူတို့တွေနဲ့ဗျာတွေသဘောကျတယ်အဲဘာလို့မျိုးအစီအစဉ်တွေကြည့်ကျင်တယ်ဆိုတဲ့ဟာကိုစာတန်းတွေလည်းကောက်ရင်းပြီးတော့ဟိုဘာလက်ဆောင်တွေလည်းပေးရင်းနေပေါ့ထီးတို့ရေးဘူးတို့စာရွက်စာတန်းတို့စာအုပ်တို့လက်ဆောင်တွေလည်းပေးရောက်နေတာပါဒီမှာကတော့အများစုကတော့အဲသူတို့ကဘန်းနေရာတွေကြည့်ကြတယ်ပြည်သူတွေကအဲဘန်းနေမှာ Skynet ရှိသလိုအဲကျွန်တော်တို့ဒီအဝါဘန်းလို့အဝါဘန်းဆိုတာ IBM ပေါ့အနက်ဘန်းလို့အနက်ဘန်းဆိုတာ PSI ဘန်းအဲအဲ့ဒီဘန်းတွေကြည့်တယ်ပြီးတော့တချို့တွေကြတော့လေ set box ကြည့်တယ်ညအောင်ဒီ set box ကြည့်တာရှိလို့ fiveless နေရာလည်းကြည့်တာတွေရှိတယ်ဒီလိုတွေကြိုက်တာတော့အိန္ဒိယကားတို့မြန်မာကားတို့ကိုကြိုက်ကြတယ်ဒီကြားထဲမှာပြီးတော့အစီအစဉ်တွေသဘောကျတာလည်းရှိတယ်မြစီမ TV ကိုတောင်ကြီးမြို့ကပြည်သူတွေကဘယ်လိုမျိုးကြည့်နေသလဲဘာအစီအစဉ်တွေကြိုက်နေဆိုတာကိုကျွန်တော်တို့ဒါ survey လုပ်ရင်းနဲ့ပြည်သူတွေကိုလည်းကြီးတဲ့လူတွေကိုလည်းလက်ဆောင်ပေးတဲ့အစီအစဉ်ပေါ့အန်တီကမြန်မာ TV ကိုကြည့်ပြသလားခင်ဗျဟုတ်လားဟောဘာအစီအစဉ်တွေကြိုက်လဲဟောမြန်မာကားလေးကြိုက်တာမြန်မာကားကြည့်တယ်ဟုတ်မြန်မာကားကတ်တုန်းကဟုတ်လားအခုဒါမြန်မာ TV ကိုကြည့်ပြတဲ့အဲမှာမြန်မာကားတွေကိုကြိုက်တယ်မြန်မာကားတွေကိုလည်းဆက်ကြည့်ကြတယ်ဆိုပါတယ်ဟိုမှာလက်ဆောင်လေးကိုကန်တမ်းမင်းလေးကြိုက်တယ်ပေါ့ TV